Alombe, Mingalaba, Yamana, you which is a chenega, barely choose so like parade, chicken, Timbia, Tomat, Tijang Yatu, Gato, Matubina, Mintam, your jar, you see, and I can carry the tink, name your native, data can be took away, Bupota Puemiane, Sikonsita, type web ship board at the day, Sikum, your name, Jake, and then pick here, be yet old days on the day, we web ship parade, and Eliha, Nizin, your mother, Tijang Yatu, go, dear Sapin in Amu, and only a chenel ego, subscribe button, and later, Abu Major Bane, or not, the day to Samuel goes, I like Jayaubia. စင်ကူမျိုးနယ်မှာရေကင်းတနက်ပစ်ခံရပြီးရေတအုပ်သေးဆုံးတဲ့တဲ့တဲ့ပဲဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးစစ်ကူမျိုးနယ်ရွှေပြည်သားကျေးရွာရေကင်းကိုအမြင့်မသိလူနှုတ်ဦးကတနက်နဲ့လာရောက်ပစ်ခတ်တာကြောင့်ရေတတတအုပ်သေးဆုံးပြီးထိခိုက်ဒဏ်ရာရရှိသူများရှိခဲ့ကြောင်းသိရှိရပါတယ်။ဆိုင်ကင်းနဲ့လူနှုတ်ဦးမှာတကင်းနဲ့ညနေ9:00ခွဲဝန်းကျင်ကလာရောက်ပစ်ခတ်ခဲ့ခြင်းဖြစ်
ပြီးခဲ့တဲ့ရက်ပိုင်းကလည်းစင်ကူးမြို့နယ်အတွင်းစစ်ကောင်စီတပ်ပင်းများနဲ့ပြူစောတိဆိုသူများအသက်ခံရမှုများလည်းရှိနေခဲ့ပါတယ်။ နောက်ထပ်တစ်ဗုဒ်တင်ပြသွားမှာကတော့ကလေးမျိုးနယ်တွင်ဒေသခံပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပေါ်ရာစစ်ကောင်စီတပ်ဖက်ကအများအပြားတေဆုံးတဲ့တဲ့တင်ပေဖြစ်ပါတယ်။စကိုင်းတိုင်းကလေးမျိုးနယ်တွင်ဒီကနေ့နိုဝင်ဘာလ3ရက်ကဒေသခံပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့များနဲ့စစ်ကောင်စီတပ်ဖွဲ့တို့ထိတွေ့တိုက်ပွဲများဖြစ်ပေါ
Kale PDF, CNDF, and Biduka Koyetapwe, Pakapato Pupon Tapwe Miaga, Memushota and Jacque Sate, Sakashata, Sikonsi Tapwego, Sijan the Champi, Yapi, Lenajilan and Yapi, Pika Taikaya, Manasit and I mean it don't say a tea, Taiwan Pitakish in Pipare, Tame, Kalemu Pama, Sikuta Lada, Jampa Sikonsi Yenango, Sidayon, and Nemyon Yachadu in the Jamai Taikai Jaune, Nemyon Nina, PDM Miaga, Piso Pikamu, Yashiki Jaunti Shiapare, Asoba Pikamu Miane, ပိုင်းဆွေတိုက်ခိုက်မှုများကြောင့်ကလေးမျိုးစစ်ကောင်စီဆေးရုံတို့အကြမ်းဖက်စစ်သားများ၏အလောင်း၄စစ်ခုနှစ်လောင်းရောက်ရှိလာသည်ကိုအတည်ပြုနိုင်ခဲ့ကြောင်းကလေးပီဒီအက်ကထုတ်ပြန်ထားပါသည်ဒီနေ့တိုက်ပွဲများအတင်းပီဒီအက်ပူးပေါင်းတပ်ဖွဲ့များဖက်မှပကဖအဖွဲ့ဝင်တဦးကြာဆုံးခဲ့ကြောင်းသိရှိရပါသည်စစ်ကောင်စီဘက်ကပြစ်ခတ်ခဲ့တဲ့လက်နက်ကြီးကြီးတိမဲ့ပြည်သူတဦးသေဆုံးက၄ဦးတရ
ချောင်းခေါ်ရောင်မြထေးသုံးဝင်ရောက်ခဲ့ရညနေ၄နာရီအချိန်အထိတည်ပြရာထိုးရောင်မြမှာနေအိမ်သုံးလုံးမီးလောင်ပျက်စီးခဲ့သည်ဟုသိရှိရပါသည်ထို့အပြင်ချောင်းခေါ်ရောင်ဘမဟာကလေးရောင်ဖတ်သူစစ်ကောင်စီတပ်ကလည်းနေကြည့်ပြစ်ဆက်တိုက်ပစ်ခဲ့မှုများရှိကြောင်းပီဒီအက်ဘက်ကတင်ထုတ်ပြန်ထားပါသည်နိုဝင်ဘာလ၂ရက်နေ့ညနေ၃နာရီဝန်းကျင်ခန့်ကလည်းရင်းချစ်စီးပါသည့်အကြမ်းဖက်စစ်ကောင်စ
ကျွန်တော်တို့ဘက်ကလည်းပခုံးတန်းလောင်ချာအပီဂျီလက်နဲ့ဂျီလက်နဲ့ကိုမနေ့ကလုံဝင်ပါလာ၃ရက်နေ့တဲ့တနင်္လာနေ့တွင်ကြားပြတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများအကြအချုံများခဲ့သည်ဟုစီရီယံမင်းတပ်ပြည်ရဲ့တာဝန်ခံကိုရောမေကပြောကြားလိုက်ပါတယ်။တမန်ကားစင်ကလည်းအောက်ကတပ်မှတရင်မှုဦးဆောင်လာသောတန်ရှိကကန္တစီပါဝင်သည့်စစ်ကောင်စီတပ်သား၁၀ဦးဝန်းကြီးတေဆုံးသည်ဟုလကောက်ကပြောကြားထ
ကိုကျိုးစားလုံဆောင်ပေးနေတော့အားကိုရတဲ့ရေးပေါ်ကြီးဖြစ်ပါတယ်။အဲဒါ90တုံးတဲ့အဖိုးကြီးပဲတိုက်ပွဲနဲ့အသက်ပေးပြီးအာဏာရှင်ကိုတော်လည်နေချိန်တွင်မိမိတို့ပြည်သူအလုံးတော်လည်ရဲ့အတွင်းမအေးကြရဲ့လိုအပ်ပါပြီ။မြန်မာပြည်သူတိုင်းမိမိတိုင်းနိုင်တော်ဖက်မှာတော်လည်ရဲ့အတွင်းမြင့်မြင့်နေပါဝင်ပေးကြပါဟုလကောက်ကြဆုံးမှုနဲ့ပတ်သက်ရဲ့မြင့်တဲ့မြို့နဲ့ပြည်သူအုပ်ချုပ်